အားလုံးပဲမင်္ဂလာပါဖွင့်ပြမှာ အရာကတော့စပိန်လာလီဂအသင်းအက်တလက်တစ်ကလပ်ခေါ်ဘီဘာဟိုအသင်းပဲဖြစ်ပါတယ်ဒါပေမဲ့အကျွမ်းချက်အနေနဲ့တော့လူမဲကစားသမားတွေဖြစ်တဲ့အီနာကီဝီလီယန်နဲ့နီကိုဝီလီယန်တို့နှစ်ဦးဘီဘာဟိုအသင်းမှာကစားနေကြပါတယ်ဒါကလည်းအသင်းရဲ့ပေါ်လစီပိုင်းကလက်သစ်ခံလို့ရတဲ့အနေအထားတစ်ခုကြောင့်ဖြစ်ပြီးတော့အဆိုပါကစားသမားနှစ်ဦးကလူမဲကစားသမားတွေဖြစ်နေပေမဲ့စပိန်နိုင်ငံသားတွေဖြစ်နေရကြပါထ
ခုနှစ်တည်းစီကိုပြန်သွားကြည့်ရမှာဖြစ်ပါတယ်။ဘီဘာဝအသင်းကို1898ခုနှစ်မှာစတင်တည်ထောင်ခဲ့တာဖြစ်ပြီးအသင်းတည်ထောင်တဲ့အချိန်မှာအဓိကအဖြစ်ပါဝင်ခဲ့တဲ့သူတွေကအင်္ဂလန်နိုင်ငံသားတွေဖြစ်ပြီးကလပ်အသင်းကိုလည်းအင်္ဂလန်ကလပ်တွေရဲ့တည်ဆောက်ပုံကိုအတူတူပြီးဖွဲ့စည်းထားခဲ့တာဖြစ်ပါတယ်။အဆိုပါအချိန်တုန်းကစပိန်နိုင်ငံရဲ့လာလီဂါပြိုင်ပွဲမှာရှင်ပြိုင်ကစားနေတဲ့ကလပ်အသင်းတွေအနေနဲ့နိုင်ငံခြားကစားသမားတွေကိုစားကြွချုပ်ဆိုခွင့်မရှိခဲ့ပါဘူး။အဲ့ဒီအချိန်ကလေးကအီဘော့ဘိုအသင်းကစပိန်အခြေစိုက်ကစားသမားတွေနဲ့သာအသင်းကိုတိစောက်သွားမယ်ဆိုတဲ့မူဝါဒတစ်ခုကိုချမှတ်ခဲ့တာဖြစ်ပါတယ်။ထူးသဖြင့်တော့ဒေတာရင်းကကစားသမားတွေကိုမြေတောင်မြောက်ပေးပြီးအသင်းကိုလေပတ်သွားလိုတာဖြစ်ပါတယ်။အစောပိုင်းကာလတွေမှာဘီဘော့ဘိုအသင်းရဲ့ချမှတ်ထားတဲ့ policy ကအတော်လေးကိုတင်းကျပ်တဲ့အနေအထားမှာရှိခဲ့တာကိုတွေ့ရပါတယ်။ကလပ်အသင်းအတွက်ပါဝင်ကစားခွင့်ရမယ့်ကစားသမားဟာဘီဘော့ဘိုအသင်းအခြေစိုက်ရာ Best Country ဒေတာမှာနေထိုင်တဲ့သူတွေဖြစ်ရမယ်လို့သတ်မှတ်ချက်ရှိခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာစပိန်ကလပ်တွေအနေနဲ့နိုင်ငံခြားကစားသမားတွေကိုခေါ်ယူခွင့်ရှိလာခဲ့ပါတယ်။ဒါပေမဲ့ဘီဘော့ဘိုအသင်းကတော့နိုင်ငံခြားကစားသမားတွေကိုအာမကိုပဲနဲ့ဒေတာရင်းကစားသမားတွေနဲ့သာအသင်းကိုဆက်လက်တည်ဆောက်ခဲ့ပါတယ်။ဘီဘော့ဘိုအသင်းရဲ့လူစင်းကိုကြည့်လိုက်မယ်ဆိုရင်နိုင်ငံခြားကစားသမားတူမှမပါဝင်ပဲနဲ့အားလုံးကစပိန်နိုင်ငံသားတွေဖြစ်နေရကိုတွေ့ရမှာဖြစ်ပါတယ်။ဒီကဲကိုစပိန်သားတွေပဲပါတဲ့စပိန်ကလပ်စစ်စစ်ပါဒါပေမဲ့ချွတ်ချက်လေးတော့ရှိနေခဲ့ပါတယ်လူမဲကစားသမားလုံးဝမခေါ်တဲ့ဘီဘော့ဘိုအသင်းတမိုင်းတစ်လျှောက်မှာလူမဲကစားသမား၃ဦးတော့ရှိခဲ့ပူပါတယ်ပထမဆုံးတဦးကတော့အန်ကိုလာနိုင်ငံမှာမွေးဖွားတဲ့ရိုမယ်လိုဖြစ်ပါတယ်ရိုမယ်လိုကအန်ကိုလာမှာမွေးဖွားခဲ့ပေမဲ့စပိန်နိုင်ငံ Best Country ကိုပြောင်းရွှေ့အခြေချပြီးတော့စပိန်နိုင်ငံသားဖြစ်ခံယူထားသူဖြစ်ပါတယ်Best Country ဆိုတာကတော့စပိန်နိုင်ငံရဲ့အနေချင်းမှုအောက်စပိန်ကိုလိုနီလက်အောက်ကျောက်ခဲ့တဲ့ဒေသတွေကိုခေါ်တာဖြစ်ပါတယ်။အခုတော့စပိန်လက်အောက်ခံကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေဖြစ်နေပါပြီ။ဥပမာပြောရရင်ဘာစီလိုနာအသင်းတီရှီယာအတ္တလန်တီတာကစပိန်လက်အောက်ခံဒေသတစ်ခုပဲဖြစ်ပါတယ်။နောက်ထပ်ဘီဘော့ဘိုမှာကစားခဲ့ပူတဲ့လူမဲကစားသမားနှစ်ဦးကတော့အသင်းမှာလက်ရှိကစားနေတဲ့အီနာဂေဝီလီယန်နဲ့နီကိုဝီလီယန်တို့ပဲဖြစ်ပါတယ်။အဆိုပါကစားသမားနှစ်ဦးစလုံးကလည်းလူမဲကစားသမားတွေဆိုပေမဲ့စပိန်နိုင်ငံသားခံယူထားတဲ့သူတွေဖြစ်ပါတယ်။လူမဲကစားသမားလုံးဝမခေါ်ရတဲ့အပြင်နိုင်ငံခြားသားကစားသမားတွေကိုအာမကိုပဲအသင်းကိုတည်ထောင်ထားတဲ့ဘီဘော့ဘိုအသင်းအတွက်ဂုဏ်ယူစရာမှတ်တမ်းတစ်ခုရှိနေခဲ့ပါတယ်အဲ့ဒါကတော့စပိန်အဆင့်မြင့်တန်းဖြစ်တဲ့လာလီဂါကနေလုံးဝအတန်းမစင်ရတဲ့အသင်းအဖြစ်ရီယယ်မက်ဒရစ်၊ဘာစီလိုနာအသင်းတို့နဲ့အတူရပ်တည်ထားနိုင်တာဖြစ်ပါတယ်။ဒါ့အပြင်ဘီဘော့ဘိုအသင်းကစပိန်အမှတ်ပေးဖလားကိုလည်း၈ကြိမ်အထိရရှိထားတာဖြစ်သလိုစပိန်ကိုပါတယ်ရီဖလားကိုလည်းဒုတိယအအောင်မြင်ဆုံးအသင်းဖြစ်၂၃ကြိမ်အထိရယူထားနိုင်တာဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့ဘီဘော့ဘိုအသင်းဆိုတာကနိုင်ငံခြားကစားသမားမပါလူမဲကစားသမားမခေါ်ဘဲနဲ့စပိန်ဒေသတွင်ကစားသမားတွေနဲ့လူရိုသေးရှင်ရိုသေးကလပ်အသင်းတွေဖြစ်တယ်လို့ဆိုရတော့မှာဖြစ်ပါတယ်။ဟုတ်ကဲ့ပါအခုလိုမျိုးအကစားသတင်းတွေကိုအမြဲတမ်းနားဆင်နိုင်မှုတွေကျွန်တော်တို့ရဲ့ဗိုလ်မြင့်မှာ Facebook page နဲ့ YouTube channel လေးကနေအမြဲတမ်းစောင့်မျှော်အားပေးနိုင်ပါတယ်။